ံပြားရိတ်ခံမှတ်ရန်ကစုံလာပြေကျုံဆိုတဲ့ဤစာလင်္ကာအရာဘုရားလေးစုပွင့်သောတာရမာနကဘာမှာဒီပင်္ဂလာဘုရားထံ၌ဂေါတမလောင်းလျာသူမိရာရှင်တိဟာနိယကြပြားရိတ်ခံတော်မူခဲ့တာဟာလေကစုံလာပြေနေပဲဖြစ်ပါတယ်ရှင်မဟာတက္ကရာ68ခုနှစ်မှာခမင်းတော်တုံရောဒနာမေတော်မာယာရီဝီတို့မှာဗုဒ္ဓလောင်းလျာသိဒ္ဓထကုမာရကိုဖားမြင်တော်မူခဲ့တာဟာလေကစုံလာပြေတောက်ကြနေဖြစ်ပါတယ်ရှင်မဟာတက္ကရာ103ခုနှစ်မှာတပင်ညွတ်တရွှေညာတော်ရရှိပြီးဖျားစင်စစ်ဧကံဖြစ်တာဟာလေကစုံလာပြေဗုဒ္ဓဟူးနေ့ဖြစ်ပါတယ်ရှင်မဟာတက္ကရာ148ခုနှစ်မှာမာနာမင်းတို့ရဲ့အင်းကြီးဥယျာဉ်၌ပရိနိဗ္ဗာန်ဇံဝင်တော်မူခဲ့တာဟာလေအဆုံးလပြီအင်္ဂါနေ့ပဲဖြစ်ပါတယ်ရှင်အဲ့ဒီဂုံဘုတ်တွေကြောင့်ကဆုံလပြီနေ့ကိုဗုဒ္ဓနေ့လို့ပညာရှိသူတော်ကောင်းတို့ခေါ်ဆိုသမှုပြုခဲ့ပါတယ်ရှင်ဖွားမြင်ပွင့်စံဖြာရိမြတ်ကိုရရှိကုန်ကြားစိတ်ခတ်တဲ့လာပြီကစိုးအခါပြိတ္တာနဲ့ရာသည်ကျော်ဝိသခါနဲ့ခရက်မြခါတော်ကုန်စကားပန်းလေးသိပြန်ထုံဝိမောပုပ္ဖဗုဒ္ဓနေလာပြေကဆုံးသာသနာစီမီရမဝရီပြည်ကြီးရှုံးလဲဖျားဆုံးထုံးနဲ့အခါကျုံမြတ်ဖယားဒီမင်္ဂလာဒီသဇာကြီးလှဲ့နေဝုံစက်ချေဆုံးဝဲရီကိုတက်လေရမည်ပုံလောင်းမြတ်ပါရမီဖြေဝုံသူမေရာယတိအခါကျုံဆွချွေပြရိတ်ကြားမလုံးတတောင်းသောစကဝါကရဖြာလေကုန်ကောင်းသောပက္ခရဲမြလာပြီကဆုံးလုံမနီအင်းရင်ရကုန်တရားမြမငွေထီလွှမ်းအချုံမာယာရီဝီဟိတိမြတ်တရေချီရတဲ့ဝမ်းကြရှင်ငုံလက္ခဏာကြီးငယ်သွဲသွဲဆုံးရှုပွဲတင့်ပွဲတော်လာယုံမဟာတက္ကရာ68ကျုံအခါနှခဝိသခါဆုံးဘဂဝါစိနာဝိဇာတကုံကောင်းသောပက္ခရဲမြလာပြေကဆုံးဝိသဝရီနတ်စစ်တီပေါင်းမတရားပလီလူလာကြဖို့ဘုရားရှင်တူလာကြကုန်ပါရမီ7ပါးရဲ့သာကအရှိန်ဟုံးမာနတွေကုန်သဗ္ဗယတိညာကိုအပရာဇိတာပလီမြရွှေဘုံသာဝိညုတညမရလေကုန်ယခုရင်မထစတူရင်ငါကုန်ဝိရိယသရာယုံပုရိအားဆုံးဉာဏ်တော်ဆင်းရဲကုန်အရဟံပွင့်လာရဲမြလာပြီကဆုံးဝိသဝရီနတ်စစ်တီပေါင်းမတရားမလီလူလာကြပုံဘုရားရှင်လူလာကြကုန်ပါရမီ7ပါးရဲ့သာကအရှိန်ဟုံးမနတ်တွေကိုတဗယ
ရသလားယုံပုရိအားလုံးဉာဏ်တော်စိမ့်ရင်ကုန်အရဟံပွင့်နာရမြလာပြေကစုံ